မတို့ရောဥစဉ်ရောတက်ရှိသမဲ့အရာမျိုးစဉ်ရဲ့ပုံမှာနီးမျိုးစုံနဲ့ချစ်ခင်မမောဆွဲလန်းနေကြတာဒီအများကြီးရှိရနော်အဲ့ဒီချစ်ချင်းရဲ့အကြောင်းကိုပြောမှာတဏေဟသင်္ကတိတာခန္ဓာတင်တိမနောမယပုထုတိဘုဒ္ဓဥပတ္တမေတိတတ္တမတဏေဟနာရောစီတရားမင်းတဲ့ဟောဒီလောကကြီးမှာများလားအလွန်များတဲ့လူတွေဟာများပြားလာတဲ့လူသားတွေဟာတယောက်နဲ့တယောက်နော်တက်ရှိသမဲ့အရာတွေရဲ့ပုံမှာချစ်ချင်းဆိုတဲ့အဆိုတဲ့အစည်းနဲ့နှောင်ဖွဲ့နေကြတာတွေရှိတယ်ဖွဲ့ထားတာနှောင်ထားတာသူကလည်းကိုယ်ကြောင့်မလွတ်လပ်ကိုယ်ကလည်းသူ့ကြောင့်မလွတ်လပ်ချစ်ချင်းနဲ့နှောင်ဖွဲ့ထားရတာနှဖြူကြီးနဲ့နက်နက်ကြီးနှစ်ကောင်ရှိတယ်တဲ့အဲ့ဒါကိုလူနောက်တစ်ယောက်ကနှစ်ဖားကျိုးတစ်ချောင်းနဲ့ပူးပြီးတော့ထိုးပြီးတော့ခြိထားလိုက်တယ်နှစ်ဖားကျိုးကတစ်ချောင်းနဲ့နှစ်ဖလန်ချထားဒီဘက်မှာနွားတွေရှိပါတယ်သိမှာပါနှစ်ဖလန်ချတယ်ဆိုတာနှစ်ဖားကျိုးကိုပါတော့ဂျိုးပေါ်မှာလေဘင်းမသွားမချီတော့ပဲနဲ့အောက်ချထားဟုတ်လားနှစ်ဖားကျိုးတစ်ချောင်းနဲ့ထိုးပေးထားတယ်ဂွင်းလေးနဲ့ခြိထားတယ်အဲ့တော့နှစ်ဖြူကြီးကစဉ်းစားတယ်ဒီနက်နက်ကြီးကြောင့်ငါသွားခြင်းရမသွားအောင်မလွတ်လပ်ဘူးနည်းနည်းကြီးကလည်းစဉ်းစားတယ်ဒီနှစ်ဖြူကြောင့်ငါသွားခြင်းရမသွားဘူးမလွတ်လပ်ဘူးလို့စဉ်းစားနော်အဲ့ဒီစဉ်းစားချက်နှစ်ခုစလုံးဒီမှန်လားမှားလားလို့မင်းမှားတယ်နှစ်ဖြူကြီးကြောင့်နည်းနည်းမလွတ်လပ်တာလည်းမဟုတ်ဘူးနည်းနည်းကြီးကြောင့်နှစ်ဖြူမလွတ်လပ်တာလည်းမဟုတ်ဘူးဘာကြောင့်သူတို့နှစ်ကောင်မလွတ်မလပ်ဖြစ်နေတာလဲလို့မင်းနှစ်ဖားကျိုးကြောင့်ဟုတ်လားအဲ့လိုပဲဒကာမတို့ဦးဇင်းတို့တွေလည်းပဲတယောက်ကိုတယောက်နှောင်ဖွဲ့ထားကြတယ်အဲ့ဒီနှောင်ဖွဲ့မှုတွေကြောင့်သူလည်းပဲကိုယ့်ကြောင့်မလွတ်လပ်ဘူးကိုယ်လည်းပဲသူ့ကြောင့်မလွတ်လပ်ဘူးအပေါ်ရန်ကြည့်ရင်တော့သူ့ကြောင့်ကိုယ့်ကြောင့်လို့ထင်ရပေမလို့တကယ်တမ်းကဘာကမလွတ်လပ်အောင်နှောင်ဖွဲ့ထားတယ်လို့မေးရဲ့ချစ်ချင်းတရားကနှောင်ဖွဲ့ထားတာ။အိုထင်တာကလူချင်းချင်းနှောင်ဖွဲ့နေတယ်လို့ထင်တာ။တကယ်ကလူချင်းချင်းကနှောင်ဖွဲ့တာလားမဟုတ်ဘူးနော်။ကိုယ့်ရဲ့ချစ်ချင်းတရားကပဲကိုယ့်ကိုနှောင်ဖွဲ့တာ။အဲ့ဒီချစ်ချင်းပြတ်သွားပြီဆိုလို့ရှိရင်လူချင်းချင်းကနှောင်ဖွဲ့လို့ရသေးသလားမရဘူး။တဏေဟသင်္ကတိတာကန္တာတင်တိမနောမယပုထုတဲ့တတ္တဝါတွေဟာများလာစွာသောချစ်ချင်းတရားတို့ဖြင့်အချင်းချင်းနှောင်ဖွဲ့နေကြတာရှိတယ်တဲ့တိဘုဒ္ဓဥပတ္တပင်တီတဲ့အဲ့ဒီချစ်ချင်းဆိုတဲ့တရားဟာအဲ့ဒီတတ္တဝါကိုပြင်းထန်စွာပူလောင်စေလိမ့်မယ်တတ္တမတဏေဟနာရောစီဒါကြောင့်အဲ့ဒီချစ်ချင်းကိုငါမကြိုက်ဘူးတဲ့အဲ့ဒီမှာဦးဇင်းတို့စကားလုံးလေးကိုအတိအကျစီစစ်ကြည့်နော်တေဘုဒ္ဓဥပတ္တပင်တီချစ်ချင်းတရားကအဲ့ဒီလူကိုပြင်းထန်စွာပူလောင်စေလိမ့်မယ်ဘုဒ္ဓဆိုပြင်းပြင်းထန်ထန်လို့အဓိပ္ပာယ်ရဥပတ္တပင်တီဆိုတာပူလောင်တာချစ်ချင်းကြောင့်ဖြစ်တဲ့ပူလောင်မှုလောင်ကျွမ်းမှုဟာတတ်တောင့်တတ်တာမဟုတ်ဘူးလို့ပြောတာပြင်းပြင်းထန်ထန်ပူပူလောင်လောင်ခါခါတီးတီးသွားတာဒါကိုနားလည်ဖို့လိုတယ်နော်ချစ်ချင်းကြောင့်ဖြစ်ရတဲ့ဆင်းရဲမှုဟာတတ်တောင့်တတ်တာမဟုတ်ဘူးအဲ့တော့ဒီနေ့မှာဦးဇင်းတို့ချစ်ချင်းကြောင့်ဒုက္ခရောက်တယ်ချစ်ချင်းကြောင့်ဆင်းရဲရတယ်ဆိုတာကိုလူတွေဟာတွေးမိခဲ့တယ်များသောအားဖြင့်ချစ်စရာခင်စရာတွေနဲ့ချစ်နေခင်နေရရင်ตายမှုကြည်နူးမှုအပြည့်နဲ့နေရတယ်လို့ထင်နေကြတာချစ်ခင်နှစ်သက်မှုမျက်နှာမှုဟာပျော်ရွှင်မှုကိုဖြစ်စေတယ်လို့ပဲလူအများစုကထင်နေကြတာတကယ်ကအဲ့လိုမဟုတ်ပိယတော်ဇာယတိတော့ကိုပိယတော်ဇာယတိဗျာချစ်ချင်းကြောင့်စိုးရင်ရတယ်ချစ်ချင်းကြောင့်အန္တရာယ်ဆိုတာဖြစ်ရတခြားစဉ်းစားကြည့်လေလက်တွေ့ဒကာဓမ္မတို့အင်းရဲ့စိတ်ထဲမှာပူလောင်နေရတာပင်ပန်းနေရတယ်တော်တော်များများကချစ်ရတဲ့မျက်နှာရတဲ့ပုံကိုယ်တွေနဲ့ပတ်သက်ပြီးတော့ပဲပူနေကြတာဟုတ်တယ်မဟုတ်လားမြတ်စွာဘုရားတတကရွာတကြီးတယောက်မြတ်စွာဘုရားဒီကိုရောက်လာပြီးတော့မေခွန်းတစ်ခုမေးတယ်မေးတဲ့မေခွန်းလေးကအရန်တန်ဖိုးရှိပါတယ်အရှင်ဘုရားတဲ့တရားတနားရီတောင်ကြောသွားပြီပြောတယ်တဲ့အများကြီးရှိသေးတယ်နော်အမေးတယ်ဆိုတော့ပြောလဲစားတော့ဆုံးအောင်ပြောရတော့မှာပဲဟုတ်လားပြီးမှလူရင်းကိုချုံချရတော့မှာပဲဟုတ်လားအမေးတယ်ဆိုတော့မြတ်စွာဘုရားတဲ့ဒုက္ခတွေဟာဘာကြောင့်ဖြစ်တယ်လဲဒုက္ခတွေဟာဘာကြောင့်ချုပ်တယ်လဲတဲ့ဟောအရန်အရေးပါတဲ့မေးခွန်းနော်ဒုက္ခဘာကြောင့်ဖြစ်တယ်လဲဒုက္ခဘာကြောင့်ချုပ်တယ်လဲအဲ့လိုမေးတော့မြတ်စွာဘုရားဘာဖြေတော့ဆိုတော့တခါကြီးတဲ့ဒုက္ခဖြစ်ပုံဒုက္ခဘာကြောင့်ဖြစ်ရလဲဒုက္ခဘာကြောင့်ချုပ်ရလဲဆိုတော့တဲ့ဟောငါပြောမယ်အဲ့လိုပြောတဲ့အခါမှာနော်အတိတ်ကာလတုန်းကဘလို့တွေကြောင့်ဒုက္ခဘလို့ဖြစ်သွားတယ်ဒုက္ခဘလို့ချုပ်တယ်လို့အတိတ်ကာလကဖြစ်ရကိုအကြောင်းပြုပြီးတော့ပြောမယ်ဆိုရင်အဲ့ဒါငကိုယ်တုန်းကဖြစ်ခဲ့တဲ့ကိစ္စပါလို့တခါကြီးကယုံကြည်မှယုံမေးတယ်ဒါကြောင့်အတိတ်ကာလတုန်းကအဖြစ်အပျက်ကိုအခြေခံပြီးတော့ဒုက္ခဘာကြောင့်ဖြစ်တယ်ဒုက္ခဘာကြောင့်ချုပ်တယ်လို့ငါမပြောဘူးတဲ့အနာဂတ်ကာလမှာဖြစ်အပျက်ကိုအခြေခံပြီးတော့ဒုက္ခဖြစ်ခြင်းချုပ်ခြင်းပြောမှဆိုအဲ့ဒါနောက်မှဖြစ်မဲ့ကိစ္စဆိုပြီးတော့ပေါ့ရင်ပေါ့နေလိုက်မယ်ဒါကြောင့်အနာဂတ်နဲ့ပတ်သက်ပြီးတော့လည်းငါမပြောဘူးတဲ့အခုလုံးလုံးစင်ဟုတ်လားဒီနားမှာထိုင်နေတဲ့ငါကဒီနားမှာထိုင်နေတဲ့တဲ့ကို
ဒုက္ခဘာကြောင့်ဖြစ်တယ်လဲဒုက္ခဘာကြောင့်ချုပ်တယ်လဲဆိုတာကိုအခုလက်တွေ့ပြောမိတယ်ဟောစကားပြောဘယ်လောက်ကျွမ်းကျင်လဲစဉ်းစားနော်ဒီနားမှာထိုင်နေတဲ့ငါကဒီနားမှာထိုင်နေတဲ့တင့်ကိုအခုထိုင်ရမထဒုက္ခဘာကြောင့်ဖြစ်လဲဒုက္ခဘာကြောင့်ချုပ်လဲဆိုတာကိုပြောမိတယ်လောက်စိတ်ဝင်စားတဲ့ကောင်ပြောမပြောရသေးဘူးစိတ်ဝင်စားတဲ့ဖြစ်အောင်ပြောနိုင်တယ်နော်တခါကြီးတဲ့တင့်ကိုငါမေးမယ်အဲ့ဒီတခါကြီးကဥရဝေလကပ္ပမှာဏိကုံးရွာမှာနေတာဟောဒီဥရဝေလကပ္ပမှာတစုံတယောက်ဒုက္ခရောက်လို့ရှိရင်တင်ဒုက္ခရောက်ရမယ်အဲ့ဒီလိုတစုံတယောက်ရှိသလားတဲ့ဘယ်ကြောင့်တယောက်ရောက်သေးလို့တယောက်ရောက်နားလို့ဖြားလို့တယောက်ရောက်အကြီးအကျယ်ဒုက္ခရောက်လို့ကိုဒုက္ခရောက်ရမယ်အဲ့ဒါလိုတယောက်ရောက်ရှိသလားတဲ့ဟာရှိပါတယ်ဗျာတဲ့တယောက်ရောက်ဒုက္ခရောက်လို့ကိုဒုက္ခရောက်ရမယ်အဲ့ဒီတယောက်ရောက်ရှိသလားလို့မေးတာဘယ်လိုပြောတော့ရှိတယ်တဲ့အဲ့လိုဆိုရင်ဆက်မေးမယ်တစုံတယောက်ဒုက္ခရောက်လို့တင်ဒုက္ခမရောက်ရမယ်အဲ့ဒီလိုတစုံတယောက်ကိုရှိသလားတဲ့အဲ့ဒါလည်းရှိတာပဲတဲ့နားလည်လားမသိဘူးနည်းနည်းပြန်ပြောမယ်နော်တယောက်ရောက်ဒုက္ခရောက်လို့ကိုဒုက္ခရောက်သွားတယ်အဲ့ဒီလိုမျိုးတယောက်ရောက်ရှိသလားရှိတာပေါ့တယောက်ရောက်ဒုက္ခရောက်သွားလို့ကိုဒုက္ခမရောက်ဘူးဆိုတဲ့အဲ့လိုတယောက်ရောက်မျိုးကိုရှိလားရှိတာပဲလေတချို့ဘယ်သူဘလို့ပဲဒုက္ခရောက်နေမောက်နေနေလှမ်းနေလေကိုနဲ့ဘာမှမဆိုင်တာလေဘာမှကိုမှဒုက္ခမရောက်အဲ့လိုလိုကမရှိဘူးလားရှိအဲ့တော့မြတ်စွာဘုရားဘာပြောလဲဆိုတခါကြီးအဲ့လိုဆိုစဉ်းစားရတယ်ဒီတယောက်ဒုက္ခရောက်ရင်တော့တင်ဒုက္ခရောက်ရတယ်ဒီတယောက်ဒုက္ခရောက်ရင်တော့တင်ဒုက္ခမရောက်ရဘူးတဲ့အဲ့လိုဘာဘူးလို့ကွဲပြားခြားနာနေရသလဲတဲ့သူ့ပဲပြင်မေးတာနော်အဲ့တော့ဘယ်လိုပြောတော့ဆိုတော့မြတ်စွာဘုရားတဲ့တပည့်တော်ချစ်ခင်ရတဲ့နှစ်သက်ရတဲ့မျက်နှိုးရတဲ့လူတွေဒုက္ခရောက်ပြီဆိုတော့တပည့်တော်ဒုက္ခရောက်ရတာပေါ့တဲ့တပည့်တော်ချစ်ခင်မှုနှစ်သက်မှုမျက်နှိုးမှုမရှိတဲ့လူတွေဒုက္ခရောက်တော့သူ့ဘယ်လောက်ပဲရောက်နေတယ်အဲ့ဒါတပည့်တော်ဒုက္ခရောက်စရာအကြောင်းမရှိဘူးတဲ့အဲ့လိုဆိုရင်တခါကြီးတဲ့သင်ကိုယ်တိုင်ပဲဒုက္ခဘာကြောင့်ဖြစ်တယ်ဒုက္ခဘာကြောင့်ချုပ်တယ်ဆိုတာသင်ကိုယ်တိုင်ပဲဖြေလိုက်ပြီးသားဖြစ်သွားပြီတဲ့ကဲဘယ်လောက်ကျွမ်းကျင်တော်မူလဲဆိုတာစဉ်းစားတော့ညင်းလို့ရလားမရဘူးဟုတ်လားအဲ့ဒီမှာမြတ်စွာဘုရားဘာထက်ပြီးတော့ပြောလိုက်တော့ဆိုတော့တခါကြီးတဲ့အတိတ်ကာလတုန်းကဒုက္ခရောက်တယ်ဆိုတာလည်းပဲအဲ့ဒီချစ်ခင်မှုနှစ်သက်မှုမျက်နှာမှုကြောင့်ပဲဒုက္ခရောက်ရတာအခုဒုက္ခရောက်နေကြရတယ်ဆိုတာလည်းအဲ့ဒီချစ်ခင်မှုနှစ်သက်မှုမျက်နှာမှုကြောင့်ပဲဒုက္ခရောက်နေကြရတာနောက်မှဒုက္ခရောက်ကြမဲ့လူတွေလည်းပဲအဲ့ဒီချစ်ခင်မှုနှစ်သက်မှုမျက်နှာမှုကြောင့်ပဲဒုက္ခရောက်ကြရတာအဲ့တော့တခါကြီးကဘာပြောလို့ဆိုမှန်လိုက်တာဗျာတဲ့ဒီပြီးတော့မြို့ရဲ့ပြင်ပမှာဒီရောရဲ့သားလေးစိရပဝါလေးဆိုတာရှိတယ်အဲ့ဒီကလေးအိမ်ပြန်ရောက်မလာမချင်းတော့တနေရာဒီခွဲအိတ်တာနဲ့တူပါအိမ်ကလူတယောက်ကိုသွားကြည့်ခိုင်းရတယ်ကွာကလေးချမ်းချမ်းမရှိရလားသွားကြည့်ရသွားကြည့်ခိုင်းတဲ့လူပြန်မလာမချင်းသူ့မှာရင်မနေရတယ်စိတ်ချရတယ်လို့မရှိဘူးအဲ့တော့လက်တွေ့တောင်သူကပြောတာနော်အဲ့တော့ပေးတဲ့တို့ဒါကတရားဆိုတာကလောလောဆယ်ဟုတ်လားဖြစ်နေတာလေးတွေကိုအခြေခံပြီးတော့မှန်မှန်ကန်ကန်သိသွားရင်အလုံးမနှစ်သာရမရှိဘူးလားရှိရဲ့နော်ဒါကြောင့်ခုဘုရားလောင်းကဘာပြောတော့ချစ်ချင်းဟာတတ္တဝါတွေကိုပြင်းထန်စွာပူလောင်စေတယ်ဒါကြောင့်ဒီချစ်ချင်းကိုသူမကြိုက်ဘူး